ကဲဒီအပိုင်းလေးတွေကျွန်တော်စောစောထားပြီးတော့အချင်းလေးတွေရှားပြီးတဲ့အစီအစဉ်လေးပြန်ပြီးတော့လုပ်ပြီးနေနော်ချင်းတို့သဘောကျရင်ပေါ့မနေ့ကတော့အချင်းတစ်ခုအချင်းတစ်ခုပဲမှန်ပေါက်သွားတယ်ပရိပေါက်သွားတယ်အဓိကနော်ဟုတ်ပြီအပြောတော့ပေါက်သွားတယ်ပြောတော့ကဲကြည့်အောင်အချင်းတစ်ခုသိစီတစ်ခုနောက်ပိတ်တစ်ခုအဲ့လိုကျွန်တော်ပြအောင်နော်မနက်နေ့နဲ့လုံးပေါင်းရင်ခုနှစ်ပါဟုတ်ပြီခုနှစ်ခက်က၃ညခုနှစ်၃ညချင်းအဝိတာချင်းပဲနော်အချင်းနှစ်ခုကျွန်တော်ပြပေးတာဟုတ်ပြီခုတုံးမနက်နေ့နဲ့လုံးပေါင်းရင်ခုမှာခုနှစ်ခက်က၃ညခု၃ညချင်း၃ညသုံးထွက်သွားရနော်ဟုတ်ပြီตุงญาเนี่ยโกเนี่ยโกเนี่ยตุงญาเนี่ยຫນລົງບໍ່ລາວແລ້ວໂກວ່າເຮົາໂກນະກະກະ6โก6ເຊງວ່າຖືກຕົນໄດ້ໂກ8ຊື່ຊື່ຖືກແນ່ເນາະເຮົາບໍ່ລາວເຊິດໂກເນຄໍຄໍເນໂກເນຫນລົງບໍ່ນີ້6ວ່າ6ນະກະກະໂກ6โก6ເຊງວ່າຖືກຕົນໄດ້ໂກ6ຊື່ຊື່ຖືກແນ່ເຮົາບໍ່ອາຊື່ໂຕ6နဲ့9နဲ့9နဲ့6နဲ့နှလုံးပေါင်းလို့3မှာ3နဲ့ခက်ခါက3မှာအချင်းဟုတ်ပြီအစတော့နောက်ထပ်မနေ့ဖြန်ဟောပေါင်းဒီနေ့မနေ့7နဲ့9နဲ့နှလုံးပေါင်းရင်9နဲ့7နဲ့နှလုံးပေါင်းရင်10ပါ10နဲ့ခက်ခါ10 10အချင်းဟုတ်ပြီဒါ10အချင်းစက်ပြเอาตะชิงดาตะชิงเนาะคน3ญาตรงอ่ะ3ญา3ถั่วดิ96ตรงอ่ะ98ถั่วดิ69ตรงอ่ะ68ถั่วดิ35ตรงอ่ะ13ถั่วพี่แล้ว17มาป่าถั่วมั้ยโอเคเสร็จจิနဲ့တာလေးခွန်ခွန်5 6 6 5ခွန်ခွန်လေးလုံးပေါင်းရင်3လေးလုံးပေါင်းရင်ဘယ်လောက်လဲ5ပါလား5နဲ့ခက်ခါ3 5 3 5 3ချင်းဘာထွက်တာလဲ3ည3ထွက်တယ်အချင်းခွန်3ညနဲ့5 3နဲ့ပြီးတော့ပြီးသွားတယ်ဟုတ်ပြီနော်အဲ့လိုပဲစက်ကြည့်မယ်အောက်တကွတကွရှော့သွားနော်ဒီမှာခွန်5 6ခွန်ပြီးသွားတယ်အတွက်ခွန်6 5 3เนาะ3ခွန်6 5 3လုံးပေါင်းည4လုံးပေါင်းည10ပါ10နဲ့ခက်ခါ10 18ချင်း18ချင်းနဲ့96ချင်းအပီးပီးထွက်တယ်မှာ98ဆိုရင်เนาะဟုတ်ပြီ18ချင်းက98ထွက်တယ်ဟုတ်ပြီစက်ကြည့်တော့4လုံးမှာเนาะ4 3 4 5 3ဟုတ်နော်3 5 3 8လေးလုံးပေါင်းရင်ဘယ်လောက်လဲ9ပါ9နဲ့ခက်ခါ6 9 6ချင်း9 6 6 9အပူတော့မပြီးဘူးဒါပဲ6 8ဆိုပြီးထွက်တယ်9 6ချင်းမှာ6 8ထွက်တယ်6 9ချင်းမှာလည်း6 8ထွက်တယ်အပူပြီးမတော့ဘူးနက်ခက်ပြီးမတော့ဟုတ်ပြီနော်စက်ကြည့်အောင်10 10 3 4 4 3 8 8ဒီမှာတော့တခွက်ချင်းစီအောက်ကျော်သွားနော်ချင်းကိုဒီဒီလေးကခွန်ခွန်5 6ရဲ့အပေါင်းရင်းကဒီအောက်ကိုတက်စင်သွားတာဟုတ်ပြီနော်အခုလဲဒီမှာ8 8 4 3 3 4 8 8လေးလုံးပေါင်းရင်းဘယ်လောက်လဲ3ပါ3နဲ့ခက်ခါ5 3 5ချင်း3 5ချင်း3 5ချင်းပြီးလာအပြီးတော့ပြီးမှာတော့နော်3 3ပြီးသွားနောက်ပြီးအဆင်တော့ဒီမိနစ်မှာ8 3 4 6 8 3 4 6 3လုံးပေါင်းရင်ဘယ်လောက်တက်ပါပဲတက်နေခက်ခါ8 18ချင်းနဲ့8 18ချင်းအဲရှင်းဒီကို18ချင်းနဲ့8 18ချင်းအပူပြီးသွားမှာလားဟုတ်ပြီနော်ဒ
ဒါတိစက်ဒါအချိန်တစ်ခုအချိန်တစ်ခုပြီးတော့မယ်ဆိုရင်တစ်တင်နဲ့တစ်ရှိရှစ်တစ်ဒါပဲရှိတယ်သုံးခွက်နောက်ပြီးဒါအချိန်တစ်ခုရဲ့နေ၅ချိန်ဟုတ်ပြီနောက်ထပ်ကျွန်တော်ဒီမှာ၅ချိန်သိစီနောက်ပိတ်ကျွန်တော်ထပ်ပြအထိစီတော့နော်တစ်ချက်လေးကြည့်ပြပါထိစီဒီဘက်ကနောက်ပိတ်ထိစီနောက်ပိတ်ပြောတဲ့ချိန်မှာအရင်ရှုပ်သွားနိုင်တယ်နော်တစ်ချက်လေးကြည့်ပြပါဟုတ်ပြီဒါလေးကျွန်တော်ဖယ်လိုက်ပြီကာလာလေးအဖြစ်နဲ့ကာလာအတော့အဖြစ်ကလာကိုဖြည့်သွားမှာနဲ့ကလာကိုထည့်သွားမှာနဲ့နှစ်မျိုးနဲ့ကျွန်တော်တွားပြီနော်တစ်ချက်ကြည့်အောင်ဒီမှာကြည့်မယ်နော်ချင်းကိုတစ်ချက်လေးကြည့်ပေးပါဒီ9ရက်5ရက်ကဲဒီလိုလေးရှင်းအောင်လုပ်ပြရမယ်နော်9 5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 ဒီရှိချင်းဒီရှိဖြစ်ရမယ်အချင်းမဟုတ်ဘူးနော်ဘူးမှာဟောတုံးမောင်းရင်တက်ပါတင်းနဲ့ကကရှိဒီရှိဖြစ်ရမယ်ဘယ်လိုမျိုးလဲဒီရှိဒီငါးရေတင်း6ရေငါးရေ3ည6 5 3ညတုံးမောင်းရင်ဒီရှိဖြစ်ရမယ်6 5 3ညတုံးမောင်းရင်ဘယ်လောက်ဖြစ်တာဒီဖြစ်သွားတယ်เนาะဒီမှာတိရှိဖြစ်ခြင်းဖြစ်သွားတယ်တိဖြစ်ခြင်းဖြစ်တယ်ဟုတ်ပြီเนาะအဲ့တော့ဒီကျွန်တော်ရှင်းတော့เนาะ9 5 comma 9 5 comma တိမလို့တိနဲ့ကကရှိတိရှိဖြစ်ရမယ်တိရှိဘယ်လိုဖြစ်သုံးမောင်းင6 5 3 3မောင်းင်တိရှိဖြစ်ရမယ်ဆိုဟုတ်ပြီเนาะဘာဖြစ်သွားလဲติဖြစ်ဘူးအတွက်ပါလဲ3ည10ဖြစ်ဘူးအတွက်ဟော3ည9တိစီဘာထိတ်ထွက်လဲဒီမှာ3ည ထိတ်ထွက်တယ်ဟုတ်ပြီနော်စက်ကြည့်ဟာ6ည2ချွင်းဖြစ်ပြီ3ည9ည2 3 4 1 3လုံးဘုံည2လောက်လဲ2ပါ2နဲ့ခက်ခါလေး2 4ဖြစ်ရပဲဘယ်သုံးဘုံဒီ5ရေဒီ3ည9ရေ5 3ည9 5 3ည9 9 3ည5 3လုံးမောင်းည2 4ဖြစ်ရမယ်ဘာဖြစ်သွားလဲ4ဖြစ်တယ်နော်ဟုတ်ပြီအဲ့ကျွန်တော်ချင်းကိုရှင်းအောင်လုပ်တယ်ဒီ9ဆိုတဲ့ကနေကိုမိထားလိုက်2 4ဖြစ်ဖို့ဆိုဟုတ်လား5နဲ့3ည5ဆိုဘာလဲ5ဖြစ်နေနှစ်ဖြစ်ဖို့အတွက်ပါလဲ9ဖြစ်ဖို့4ဖြစ်ဖို့အတွက်ပါလဲ9ဟုတ်တော့5 3 9ဟုတ်တယ်နော်4အဲ့ကြောင့်ပါလဲ9ထိပ်ပါဒီမှာဒီမှာက3 9ထိပ်3 9 9ထိပ်မှာ9ထိပ်တော့ဖြစ်စစ်ချင်တာ9 9ဟုတ်နိနိတော့မောင်းနေတဲ့ပါတင်းနဲ့ခကရှိတိရှိတိရှိဖြစ်ရမယ်ဘယ်လိုမျိုးတိရှိလဲဒီ3ရယ်5ရယ်6ရယ်6 9 3တော့မောင်းနေတိရှိဖြစ်ရမယ်ဒီ3ရယ်9ရယ်6ဒီ3မောင်းနေဟာတိရှိဖြစ်ရမယ်ဘာဖြစ်သွားလဲရှိဖြစ်တယ်နော်ဟုတ်ပြီအကြောင်းကျွန်တော်ကတိဖြစ်ပေါ့3နဲ့9နဲ့နှလုံးနဲ့ပဲအရင်တည်နေရတယ်ဗျာဟုတ်တယ်မလားတိဖြစ်ဖို့တော့ပါလေ9ဖြစ်မှာပေါ့ရှင်းဖြစ်ဖို့ပါတော့လေ6ဟုတ်ပြီနော်3 9 6 3လုံးပေါင်းရင်တိရှိဖြစ်ရမယ်ဆိုတော့ရှင်းဖြစ်တယ်အဲကြောင့်9 6ထိပ်9 6ထိပ်ဖြစ်တယ်နော်ဟုတ်ပြီစစ်ကြောင်တစ်ချက်လေးနော်သိခံပြီးကြည့်ပြီးပြောသွားမှာဆိုတော့တချို့ဒီအချင်းကြီးတွေမဟုတ်တဲ့အတွက်ပေါင်းရင်းနေမိမိပေါင်းညီမချင်းတွေဖြစ်ကုန်နော်ခွန်နှစ်ကိုကိုနှစ်ကိုတုံးမောင်းချင်းရှင်းပါရှင်းတဲ့ခက်ကတဲ့ရှင်းတဲ့
ဖြစ်သစ်ပြရမယ်ဘယ်လိုမျိုးသစ်သစ်မလေးရဲ့6ရဲ့တိ4 6တိ4 6တိတိ6လေးသုံးလုံးပေါင်းညင်ဖြစ်သစ်ဖြစ်ရမယ်ဟုတ်ပြီနော်6ရဲ့4ရဲ့ပရမတုံညာဖြစ်နေအောင်ရှိဖြစ်ဖို့အတွက်ရှင်းနေတိဖြစ်ဖို့အတွက်တိရှိတိရှိတိကရှိတိဖြစ်ဖို့ဒီမှာ6နဲ့4နဲ့နှလုံးပေါင်းညင်တုံညာဖြစ်နေပြီရှိတိဖြစ်ဖို့အတွက်တိနဲ့ရှင်းနေရှိတိထိတ်တိထိတ်အတွက်ဟုတ်ပြီအဲ့ဒါကျွန်တော်တင်းနဲ့မှာ3ရက်9ရက်ခွန်ရက်3 9ခွန်3မောင်ရက်9ပါ9နဲ့ကက6 9 6ဖြစ်ရပဲ9 6လို့ဒီ6ရက်တိတိတိစီမနေ့ကထွက်မဲ့တိစီ6တိနှလုံးမှာခွန်ဖြစ်နေပြီနော်9ဖြစ်ဖို့အတွက်ဆိုပါလားခွန်ဖြစ်နေပြီကိုဖြစ်ဖို့တော့ပါလေနှစ်ပါနှစ်နဲ့မောင်းကိုဖြစ်မှာပေါ့6ဖြစ်ဖို့တော့ပါလေကိုပေါ့နှစ်ကိုနှစ်ကိုကထိတ်စီပါโอเคရှင်းတော့ပြီเนาะဒီလိုပါနှစ်ကိုနဲ့ရှစ်တိနဲ့ဘာလည်းမဆိုင်ဘူးဟုတ်ပြီဒါဆိုင်တာမဆိုင်တာကျွန်တော်မသိဘူးကျွန်တော်ရှားပေးတာထိတ်စီကတုံညာခွန်ထိတ်တုံကတုံညာထိတ်လာခွန်ကူးထိတ်တုံကကူးထိတ်လာကူး6ထိတ်တုံက6ထိတ်လာစစ်တထိတ်တုံကစစ်ထိတ်လာအဲဆိုနှစ်ကူးထိတ်မှာပါလာโอเคဒီဘက်တော့မှာနှစ်ကလည်းပြောက်ကူးကနှစ်ပင်ချပြီးတော့ကူးထက်လာမှာโอเคဒါလည်းဟာပါလဲထိတ်စီဟုတ်ပြီစကြည့်အောင်နောက်ပိတ်ကာလာလေးပြုတ်ပြီနော်ဟိုပါဦးဖြည်းဖြည်းချင်းကြောကြည့်ရင်တော့ဒုက္ခရောက်မှာကျွန်တော်ခြာရေးပြီးမှမဟုတ်ဘူးဟိုပါဦးမှတ်ထားဒါလဲထိတ်စီနှစ်ကိုနောက်ပိတ်စကြည့်အောင်ဟုတ်ပြီစကြည့်အောင်ဘယ်လိုလေးလဲဆိုတော့ဒီ9 1 9 3လုံးပေါင်းညက်9ပါဟုတ်ပြီ9နဲ့ခက6 9 6 9 6ဖြစ်ရမယ်ဘယ်တော့မှမဟုတ်ဘူး9 6ဒီ6ရင်ခွန်ရင်3ရင်6ခွန်3 3လုံးပေါင်းညက်9 6ဖြစ်ရမယ်ဟုတ်ပြီ6နဲ့9နဲ့နှလုံးပေါင်းရင်ဆိုရင်ဘယ်လောက်လဲသုံးမဲဖြစ်နေတယ်เนาะโอเค9ဖြစ်ဖို့အတွက်ပါလေ6ဒီမှာ3ဖြစ်နေရ6ဖြစ်ဖို့အတွက်သုံးမဲပေါ့6 3 8 6 3နောက်ပိတ်မှာပါနောက်ပိတ်3နောက်ပိတ်ထွက်တယ်เนาะဟုတ်ပြီစကြည့်ပါ5ရဲ့2ရဲ့9ရဲ့5 2 9နှစ်ကုနှစ်မှာသုံးလုံးပေါင်းညဘယ်လောက်လဲ6ပါ6နဲ့ခက်ခါကို6 9 6 9ဖြစ်ရမယ်ဘယ်လိုမျိုးလဲဒီ5ရယ်3ရယ်4 5 3 4 5 3 4သုံးလုံးပေါင်းညက်6 9ဖြစ်ရမယ်ဘာဖြစ်လဲ6ဖြစ်တယ်နော်ဟုတ်ပြီ5နဲ့3နဲ့နှလုံးပေါင်းညက်10ဖြစ်နေ6ဖြစ်ဖို့အတွက်ပါလဲ10ကျင်းနေပေါင်း6ပေါ့ဗာလဲတင်းနေပေါင်း9ဖြစ်9ဖြစ်ပြီဟုတ်နော်5 3ဆို5 3နှလုံးပေါင်းရင်10ဖြစ်နေတာ10 6 9ဖြစ်ဖို့10ရှင်းနေပေါင်း6ဖြစ်မှာလာတင်းနေပေါင်း9ဖြစ်မှာအကြောင်း10နောက်ပိတ်က10နောက်ပိတ်ဟုတ်ပြီနော်
6နဲ့ကကပို6 9ဖြစ်ရမယ်ဘယ်လိုမျိုး6 9လဲဒီ3ရဲ့ရှိရဲ့ရှိ3ရှိရှိ3ရှိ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 3 3လုံးပေါင်းရင်6 9ဖြစ်ရပါမယ်ဟုတ်ပြီ3ရှိဆိုပါလဲတစ်ဖြစ်နေပြီနော်6ဖြစ်ဖို့အတွက်ပါလဲ5နဲ့ပေါင်းရင်6ပေါ့7နဲ့ပေါင်းရင်9ပေါ့5 8နောက်ပိတ်ပါထွက်ရှင်းတော့ပြီထွက်ဟုတ်ပြီနော်ကဲမကြတော့ပါဆက်ပြီးတော့တိကျန်ပြပါ9ရယ်9ရယ်9ရယ်9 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 93ဟာဖြစ်ရမယ်။ဘာဖြစ်လဲ။5ဖြစ်တာပေါ့။ဟုတ်ပြီနော်။ဒါ3ဆိုတဲ့ကဏ္ဍကိုဖြောက်ထားဗျာ။3ဟာဖြစ်ဖို့ဆိုရင်ဘာလဲ။4နဲ့7နဲ့နှလုံးပေါင်းရင်1ဖြစ်နေပြီလေ။3ဖြစ်ဖို့အတွက်ဘာလဲ။7နဲ့ပေါင်းရင်3ဖြစ်မှာပေါ့။5ဖြစ်ဖို့ဆိုရင်ဘာလဲ။3နဲ့ပေါင်းမှာ5ဖြစ်မှာပေါ့။အဲ့တော့တစ်3နောက်ပိတ်မှာ3နောက်ပိတ်။ဟုတ်ပြီ။အဲ့စင်လေ။တင်းနေမနေမှာ6ရယ်9ရယ်9ရယ်6 9 9 6 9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 တက်ပေါ့။ဘာလဲ။နောက်တော့ခွန်ဖြစ်ဖို့အတွက်ပါလဲ။6နဲ့3နဲ့နှလုံးပေါင်းရင်9ဖြစ်နေပြီ။7နဲ့ပေါင်းရင်ခွန်ပေါ့။တစ်ရှိကနောက်ပိတ်။နှစ်ကိုကထိတ်စီတစ်ရှိနောက်ပိတ်။အချင်းမှာတစ်ရှိရှစ်တစ်ဆိုအဲ့မှာတစ်ရှိချင်းတစ်ရှိချင်းရှစ်တစ်ချင်းနဲ့ဒီမှာတစ်ရှိနောက်ပိတ်ဆိုဘယ်နှခွက်ပဲရှိမှာ။ဒဲပဲပေါ့ဗျာ။နော်နှစ်ကိုထိနေတရှိနောက်ပိနေတဲ့လေးခွက်ထိုးမလားတရှိကိုတရှိနောက်မိတာပြီးတော့တစ်တင်းနဲ့တရှိရှစ်ရှစ်ဆိုပြီးထိုးမလားဒါမို့နှစ်တင်းနဲ့နှစ်ရှစ်ကိုနှစ်ကိုထိစင်းနဲ့တရှိနောက်ပိတူတူပဲဒီမှာတရှိရှစ်တဲ့ဘာမှမရှိဘူးချင်းကိုအားကြောင့်ကိုကြိုက်တဲ့ခဏတလုံးနဲ့ထိုးကျင်တဲ့ပါဆိုရင်တခွက်ကောင်းလို့ကိုပေါ့ရှာလိုက်တော့เนาะကျွန်တော်တော့ရေးမပြီးတော့ပုံမှန်တိုင်းပဲကျွန်တော်ရေးမပြီးတော့ပါကိုနီးကိုဟာနေတာဒီလောက်ထိဆိုတဘောပေါ့ပေါ့ဗျာဘာမှမသိဘူးစီပြီးပဲဆိုတဲ့ခက်ကပုံပြီเนาะစီမပြီးတော့ပါအောင်เนาะကိုပေါ့ပဲကြည့်ဒါဆိုနောက်ဆုံးထိဆွဲဆွဲကြည့်နေတဲ့လူတွေဘာမှလည်းမဟုတ်ဘဲနောက်ဆုံးထိဆွဲကြည့်ကိုကပတ်စံနဲ့ရင်းထားတာလေဗျာအဲ့လောက်ကတော့အပင်မခံပေါ့ဗျာเนาะโอเคအပြင်မှာခံတော့ကိုဒုက္ခကိုโอเคကဲအားလုံးပဲကျမ်းမာချမ်းသာကြပါစေကြာကဲဘူဖိုင်နီယာတောက်ကြနေတိအဲ့လိုတင်းပြီးတော့မနော်သူတောက်ကြနေတိမှာအဲ့လိုအချင်းကြီးလွေးခဲ့တယ်ဆိုတော့နေတိုက်တွေမတင်တော့ပါနော်အဲ့လိုပဲကျွန်တော်နေ့ရက်မွေး3ရက်မွေးဒီပဲကျွန်တော်တင်းပြီးတော့နော်အားလုံးပဲကဲဒါကျွန်တော်အလုပ်လေးအိယာလေးဆိုဆိုထားထားပြီးတော့ကျွန်တော်နည်းနည်းဝေးရလေးစိုက်ပြီးတာပေါ့ဗျာเนาะโอเคကဲအားလုံးကျမ်းမာချမ်းသာကြပါစေဗျာ